ကိုယ်တိုင်ဒေတာကြီးတရားဝီခိုင်ဝဉ္ညုံမျိုးနဲ့လူလူအခြေပြုဘူဌာန၌ယနေ့နေ့ဆယ်နာရီကပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဝန်ထမ်းများကစမတ်ဖုန်းနှင့်ကျန်းမာရေးအသိပညာပေးတော်ရှိုးဆွေးနွေးပွဲကိုဆောင်ရွက်ခဲ့ပါတယ်။အဆိုပါတော်ရှိုးဆွေးနွေးပွဲတွင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဝန်ထမ်းများကဖုန်းသုံးဆွဲခြင်းကြောင့်ဖြစ်ပေါ်လာတဲ့နောက်ဆက်တွဲအကျိုးဆက်များနဲ့ဖုန်းကိုလွန်မဲ့သုံးဆွဲမှုများပြီးကျန်းမာရေးလူမှုရေးစီးပွားရေးပညာရေးများထိခိုက်မှုများရှိလာပုံဖုံးဆွဲခြင်းလက္ခဏာများဖုံးသုံးဆွဲမှုကိုချော့ချနိုင်ပြီးနည်းလမ်းများကိုသိရှိနိုင်ဖို့အသိပညာပေးဆွေးနွေးပေးခဲ့ပါတယ်။အလုပ်တစ်ခုကိုတော့မလုပ်ရမနေနိုင်အစားအသောက်တစ်ခုကိုမစားရမနေနိုင်တာကိုဆွဲတယ်လို့ခေါ်ပါတယ်။အရင်ကအရင်ဆွဲသလားမဆွဲသလားရေးစင်မတောက်ရမနေနိုင်တာကိုကြည့်ပြီးဆုံးဖြတ်လို့ရတယ်လို့ဖုံးဆွဲမဆွဲကိုလည်းဖုံးမပါပဲမတော်တတ်မလာတတ်မိတ်တတာကိုကြည့်ပြီးဆုံးဖြတ်လို့ရမှာပဲဖြစ်ပါတယ်။ဖုန်းဆိုတာတဲ့ပေါ့နော်ဖုန်းလေးက application နဲ့ game တွေကလူမှုကွန်ရက်တွေကဒေတာကြီးပိုဆွဲစီတာပဲဖြစ်ပါတယ်ဖုန်းကိုခေါင်းငုံကြည့်ပြီးလမ်းလျှောက်မှုတွေခင်မင်းစားရင်မုံစားရင်မိဘတွေနဲ့စကားပြောရင်နောက်အလုပ်အကြောင်းပြောရင်ဖုန်းပဲကြည့်နေတတ်တဲ့သူတွေညာလုံးပေါက်ဂိမ်းဆော့သူတွေအားနိုင်ဖုန်းပဲကြည့်နေတတ်တဲ့သူတွေဟာမိပညာရဲ့စေခိုင်းမှုအောက်ကိုရောက်ရှိသွားပြီးမကြည့်ရမတုံးဆွဲရလို့မရအောင်ဖုန်းကိုဆွဲနှမ်းလာကြရပဲဖြစ်ပါတယ်။ဖုန်းထဲက application တွေဒီလောက်များပြားရုပ်ဆောင်မှုတွေပေးထားမှာတော့ဆွဲပြီးတော့ဖုန်းကိုအလွန်အမင်းဒီကုန်မှုတွေဟာစိုးရိမ်စရာအခြေအနေတွေရောက်လာပြီးတော့ကိုယ့်ကိုယ်ကိုပြန်ဆောင်နိုင်ရတဲ့ကြာစင်လာတာကျန်းမာရေးကြိုက်လာပြီးတော့လူမှုရေးစီးပွားရေးပညာရေးတွေကိုကအထက်ဘက်ကလူရင်းမှုတွေဖြစ်လာကြပါရဲ့ရှင်။ကိုစိုးရာကတော့ကလေးငယ်တွေရဲ့အစ်မရဲ့ပါရရှင်။ဒီနေ့ခင်မမိဘတွေကကလေးတွေကိုငြိမ်ငြိမ်ပြီးရောဆိုပြီးတော့ဖုန်းတွေကိုပေးထားရကြပါလေ။ဖုန်းသန်းသန်းမှုတွေများလာတဲ့အခါမှာမျက်စိအညာယုံတွေလဲပါလာပြီးရောငြိမ်ငြိမ်ရွယ်ရွယ်နဲ့မျက်မှန်တွေတွေ့လာရတာကိုတွေ့ရပါလေရှင်။ Microsoft တီထောင်သူ Bill Gates ကတော့သူကလေးတွေကိုအသက်16နှစ်ပြည့်မှာဖုန်းတွေ tablet တွေကိုကန့်ကွက်ပြုတယ်လို့မှတ်သားသိရှိရပါလေရှင်။တချို့မိဘတွေကဆိုရင်သူ့ရဲ့အသားသမီးတွေကိုတက်ဘလက်တွေကိုဝယ်ပေးပြီးတော့ကင်တွင်နေကြတာကိုတွေ့ရပါတယ်ရှင်။ရှေ့ကပညာရေးစနစ်မှာကွန်ပျူတာတွေမပါဝင်ပါဘူး။ဒီနေ့ခင်မှာတော့ကွန်ပျူတာတွေပါဝင်လာကြတာကိုတွေ့ရပါတယ်ရှင်။အကြောင်းတွေမှာကွန်ပျူတာတွေသင်တာကိုပိုင်ကွန်ပျူတာတွေတက်ဘလက်တွေနဲ့လေ့ကျင့်တဲ့ဤပညာတွေကိုလူတွေကအသုံးချလာကြပါတယ်။အကန့်အသတ်တော့ရှိရပါမယ်။အချိန်ပြေကွန်ပျူတာသင်နေလို့လည်းမဖြစ်ပါဘူး။မျက်စိအားနည်းတာဟုတ်ကလေးတွေရဲ့ကာယနဲ့ညာနာဘက်ဆုံးဖွံ့ဖြိုးမှုတွေကိုထိခိုက်စေနိုင်ပါလေ။ဖုံးဆွဲတဲ့လက္ခဏာတွေကတော့လမ်းသွား၊ကြောင်းသွား၊အလုပ်သွားရင်ဖုံးမိကြံရရင်ဖုံးပြန်ယူတတ်ခြင်း၊အရာတွေဖုံးကန်ဖုံးပုတ်ပြီးခေါင်းအောက်မှာထားအိပ်ခြင်း၊ဗီဒီယိုရုပ်ရှင်တင်ခြင်း၊တနေ့ကောင်းဂိမ်းစော်ခြင်း၊အစားစားခြင်း၊စာကြက်ခြင်း၊အလုပ်လုပ်ခြင်းမထားပဲတောက်လျှောက်ဖုံးနဲ့ဆက်နာမခွာခြင်း၊အလုပ်ပြီးကြောင်းခင်းပြီးအစားစားပြရရင်ဖုံးစော်ခြင်း၊ဖုံးတည်ခြင်းလို့လည်းဖြစ်ပါတယ်။ဖုန်းဆွဲလမ်းနဲ့ဆိုတာအင်တာနက်နဲ့လူမှုကွန်ရက်ဗီဒီယိုတွေဂိမ်းတွေကိုဆွဲလမ်းတာပုံများပါတယ်။ဒါကြောင့်မလို့မိဘတွေအနေနဲ့ကိုသားသမီးဖုန်းဘယ်လောက်ဆွဲလမ်းနေသလဲ၊ဘယ်လိုလျှော့ချမလဲ၊ဘယ်အရာမစိုးတန်းစင်းလွန်ပြီးဖြစ်တတ်တယ်ဆိုတာသတိရှိရပါမယ်။မိဘတွေချင်းချင်းတက်ဖို့အဓိကလည်းကြပါတယ်။ဖုန်းကိုဆွဲလမ်းလို့အလုံးမဖြစ်တာကလည်းဒီတိုင်းဖြစ်ပါတယ်။ဖုန်းထဲရကိုဘလို့ချွတ်ချနိုင်မယ်ဆိုရဲဒီလမ်းတွေလည်းရှိပါတယ်။အားလက်ချိန်မှာကိုယ်နဲ့လုံချာအသုဘလုံချာအပြေးလမ်းလျှောက်တာသမီးစီရရေဘူးတာတွေလည်းလုပ်ပေးကြပါတယ်။သတင်းစာဖတ်ပြီးရသိနိုင်တဲ့သတင်းတွေကိုလည်းဖုန်းအင်တာနက်ဖေ့စ်ဘွတ်ပေါ်မှာနေမှတ်ဖြစ်အွန်လိုင်းမီဒီယာတွေကနေဖတ်ပေးကြပါတယ်။အကြောင်းမလို့ယနေ့ပေါ့နော်လူကြီးလူငယ်တွေကမကအကြောင်းသားတောင်းပြီးကိုပြောချင်တာကတော့ဖုန်းသုံးဆွဲရတယ်ကိုချွတ်ချပြီးကျန်းမာရေးအရာကောင်းမွန်တဲ့အားကစားရည်အမှန်လေးရှောင်းမယ်စောင်းစောင်းဆောင်လေးကိုလည်းဖတ်ရှုကြဖို့ကျမတို့အနေနဲ့တိုင်ဆောင်ရရပါမယ်ရှင်ဒီသတင်းကိုမွညူပြန်ဆက်ကပြဖို့ထားတာဖြစ်ပါတယ်ရှင်